အားလုံးပါမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါအခုအပြောင်းရွှေ့တွေအကြောင်းပြောရင်လည်းဒါ FC Barcelona ကကစားမတွေတယောက်ပြီးတယောက်ခေါ်သွားတဲ့အချိန်မှာကျွန်တော်နည်းနည်းလေးစိတ်ဝင်စားစရာအကြောင်းလေးပြောပြချင်အဲ့ဒါကဘာလဲဆိုတော့ Barcelona အသင်းကအခုလောလောဆယ်မှာဒါဒီတစ်ဖက်က Leeds United ရဲ့တိုက်စစ်မှုကိုခေါ်လိုက်တဲ့အချိန်ဘယ်လိုပြောမလဲ Rafinha ကိုခေါ်လိုက်တဲ့အချိန်မှာLeeds United အသင်းချီက agent ကရမယ် agent ဖြစ်သူဒက်ခိုပေါ့အဲဒက်ခိုကဒီပြောင်းရွှေ့ရဲ့အတိတ်ခရကြတဲ့သူပဲဒါ Rafinha ကိုယ်တိုင်ကလည်း Barcelona ကိုပြောင်းချင်တယ်ဒက်ခိုကလည်းသူ့ရဲ့အသင်းဟောင်းကိုပြောင်းစေချင်တဲ့အတွက်သူတို့ရောက်နောက်ပိုင်းမှာစီယုံခဲ့ကြတယ်ပထမ Arsenal ကလည်းနဲ့နောက်ပြက်ပြဲသွားတယ်နောက် Chelsea ကလည်းနဲ့ထပ်ပြီးတော့ပြက်တယ်နောက်ဆုံးမှာ Barcelona နဲ့မဖြစ်ဖြစ်အောင်ရောက်လုံးပေးတယ်ဒါပေမဲ့ဒက်ခိုရဲ့ဆွမ်းဆောင်မှုတဲမှာ Leeds United အသင်းကRafinha ကိုရောင်းချရင်ပေးရမယ်ဆိုတဲ့အခြားခံစား권 bonus တွေကိုတော့ Deco ကဒါအဆုံးရှုံးခံလိုက်တယ်အတိကဘာလဲဆိုတော့ Deco ကဘာလဲဆိုတော့သူ့ကစားမ Barcelona ကိုရောက်သွားဖို့ကိုဦးတည်တဲ့အတွက် Leeds United ဟာ Deco ကိုရောင်းချတဲ့အခါမှာပြောင်းရွှေ့ချေးရောင်းချငွေတွေကနေ percentage agent ကဘယ်လောက်ပေးရမယ်ဆိုတဲ့သဘောတူညီမှုထည့်သွင်းခဲ့တယ်ဒါသူတို့စပြီးတော့ဒီ Rafinha ပြောင်းရွှေ့ဖြစ်လာခဲ့ရင် Deco ရမယ် agent ကအဲ့ဒါကတန်းချီရမှာအဲခင်ဗျားအတိအကျမပြောပင်မဲ့ဒါခဏခုနှစ်လုံးဆိုတဲ့အတွက်ကြောင့်ကျွန်တော်တို့တန်းချီရမှာဖြစ်တယ်ဒါပေမဲ့ဒီဒက်ကိုကိုယ်တိုင်ကဘာဆိုနာကိုပြောင်းရွှေ့ရမှာ Leeds United အသင်းဘက်ကိုအခြားတောင်းဆိုခဲ့တာတွေလည်းရှိတယ်ဘာလို့ဆိုတော့ဘာဆိုနာရဲ့လက်ရှိ financial situation အခြေအနေဘာနာရဲ့ခက်ခဲအခြေအနေကြောင့်ဒက်ကိုဘက်ကဘာဆိုနာဘက်ကဒါပြန်ပြီးတော့ favor တောင်းတဲ့အတွက် Leeds United နဲ့ညှိနှိုင်းရမှာဒက်ကိုကိုယ်တိုင်ကဘယ်လိုပြောခဲ့လဲဆိုတော့ဘာဆိုနာအသင်းကိုဒါ installment အဲတချို့ပြောင်းရွှေ့ကြီးအချို့ကိုအရင်ပေးရတာရှိပေမဲ့တချို့ပြောင်းရွှေ့ကြီးတွေကို instrument နဲ့ပေးတဲ့အခါမှာဘလို့ပုံစံနဲ့ပေးရမလဲနောက်တစ်ခုကပွဲရည်အတွက်ဘလောက်ရရင်ဘလောက်ပေးရမလဲဘလို့ခြေစွမ်းပြရင်ဘလောက်ပေးရမလဲ supply ဘလောက်ရရင်ဘလောက်ပေးရမလဲဆိုတဲ့သတ်မှတ်ချက်စီးကမ်းလေး rules တွေအများကြီးထည့်ခဲ့တယ်ဒါပေမဲ့နောက်ကွယ်မှာဒက်ကိုကိုရိုင်ကသူ့ရဲ့ agent ကိုမယူဘဲ Leeds United ပေးမဲ့ agent ကိုမယူဘဲ Barcelona အပြောင်းရွှေ့ဖြစ်ဖို့ကိုသူနောက်ဆုံးမှာညှိနှိုင်းခဲ့တဲ့အတွက်ကြောင့်ဒီအပြောင်းရွှေ့ဖြစ်လာတယ်ဒီအပြောင်းရွှေ့ရဲ့နောက်ကွယ်ကြောင့် Deco ကဒီကနန်းခုနှစ်လုံးရှိတဲ့ဒါပတ်စံလက်လွတ်ဆုံးရှုံးခဲ့တဲ့ agent ကအဲ့ဒါကတန်းကနန်းပေါ့ဒီနေရာမှာ Leeds United ဘက်ကလည်းပေါင်55တန်းနဲ့ပြောင်းသွားတဲ့ Rafinha ရဲ့အပြောင်းရွှေ့အတွက် Barcelona အရှင်းရှိကနေပြန်ပြီးတော့ဟိုပြောင်းရွှေ့ချေးအပြေဝမရမှာကိုစိုးရင်လည်းတော့တောင်းဆိုမှုတစ်ခုလုပ်ခဲ့တယ်အဲ့ဒါလည်းဘာဆိုနာနဲ့ဒေကူကြမှာရအောင်ညှိပေးပြီးတော့ဒီပြောင်းရွှေ့ဖြစ်လာဖို့ကိုလုပ်တဲ့အခါမှာ Leeds United ဘက်ကတောင်းဆိုတာကတကယ်လို့များဘာဆိုနာအသင်းဟာသူတို့ဒီ Rafinha ကိုခေါ်ခဲ့တဲ့တုန်းကပေးရမယ့်ပြောင်းရွှေ့ချေးရဲ့ပေးမှန်တွေမှာတတ်မှတ်ချက်ကိုကျော်လွန်သွားခဲ့ရင်အဲ့အတွက်ရုပ်ချင်းအနေနဲ့စည်တမ်းပေးရမယ်ဆိုတဲ့သဘောတူညီမှုကိုထည့်သွင်းခဲ့တယ်ဆိုတော့ဘာဆိုနာဘက်ကသူတို့လက်လောငွေသားကြီးအရင်ပေးရတာထက်လက်ငွေသားအချို့ကိုပေးပြီးတဲ့အချိန်မှာကျန်တာတွေကိုဒါ instrument ပုံစံနဲ့အရေးချပေးရပြီးတဲ့နောက်မှာပြောင်းရွှေ့ချီးပြီးတဲ့လက်ချံငွေမှာနှောင့်နှေးတာ delay ဖြစ်တာတွေအတွက်ဆိုရင်ဒါစည်တမ်းတန်ရိုက်မဲ့ fine သဘောမျိုးဒါစည်တမ်းပေးရမယ်ဆိုတဲ့သဘောတူညီမှုပါထည့်သွင်းခဲ့တယ်အဲ့ဒါကိုဒက်ကိုကိုရိုင်ကပဲရအောင်စီစဉ်ပေးတယ်ဆိုတော့ Barcelona ရဲ့အပြောင်းရွှေ့ဖြစ်လာဖို့ Rafinha ရဲ့အပြောင်းရွှေ့ဖြစ်ဖို့ဒက်ကိုကသူ့ရဲ့ agent ကိုမယူဘဲဒါလုပ်ပေးခဲ့သလိုLeeds United ဘက်ကလည်း Barcelona ရှိကနေပြောင်းရွှေ့ချေးကိုတိကျအချိန်မှန်မှန်ရဖို့အတွက်သဘောတူညီမှုဒါရိုချေးစာချုပ်တစ်ခုကိုပါထည့်သွင်းခဲ့တယ်ဒါနှုတ်နှစ်ဖက်အစဉ်ပြောင်းလုပ်ခဲ့ပြီးတော့ Rafinha ကတော့နောက်ဆုံးမှာ Deco ရဲ့ကြိုးစားမှုနဲ့တူ Barcelona ကိုရောက်ခွေခဲ့တဲ့အဓိကနောက်ွယ်ကအချက်တည်းပဲဖြစ်ပါတယ်ဒါကြောင့် Chelsea ကိုမရောက်သလို Arsenal ကိုမရောက်တာလည်းဖြစ်နိုင်တယ်ဒါပေမဲ့ Leeds ကိုတော့သူဘက်ကအကောင်းဆုံးလုပ်ပေးတယ်ဆိုတော့ Leeds ကိုလည်းသူကသူရမယ့် agent ကိုမယူသလို Barcelona ဘက်ကလည်းLeeds ကိုအချိန်မီမပေးခဲ့ရင်စေတန်းယောရမယ်ဆိုတော့သူစက်တက်လုတ်ပေးခဲ့တယ်ဒါကတော့ Rafinha ရဲ့အပြောင်းရွှေ့ကနောက်ွယ်ကထူးခြားတဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်